အားလုံးပဲမြင်လာပါခင်ဗျာကျွန်တော် Chess Education YouTube Channel လေးကနေပြီးတော့ပြန်လည်ပြသပါရစေကျွန်တော်ဒီနေ့မှာဘာကောင်းတဲ့တောင်းမလဲဆိုတော့ကျွန်တော်မနေ့ကတုန်းကဆိုရင်ကျွန်တော်တို့ဒီ Chapter 3ကိုကျွန်တော်ပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒီနေ့ Chapter 4ကိုကျွန်တော်တို့ထပ်ပြီးတော့တက်ပါမယ် Chapter 4ကဘာကောင်းတယ်လဲဆိုရင် Displacing Defender ဆိုတဲ့ကောင်းတဲ့လေးဖြစ်ပါတယ်အဲဒီကောင်းတဲ့အရာကကျွန်တော်ပါနော်ဒီခုခဏတဲ့ကောင်ကိုကျွန်တော် mount ထုတ်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီဗီဒီယိုလေးမစခင်မှာကျွန်တော် YouTube channel လေးကို subscribe မလုပ်ရသေးလို့ဆိုရင် subscribe လုပ်ပေးတာပေါ့မြင်ရရခံပါတယ်အဲ့ဒီဗီဒီယိုကျန်နေတဲ့ဆိုရင်လည်းအဲ like လေးနှိပ်ပြီးသွားကြပါကျွန်တော်ရဲ့ဗီဒီယိုအတိတ်တွေကိုတင်တိုင်းတွေ့မြင်ရဖို့တော့ဆိုရင်တော့ subscribe နဲ့ comment လေးကိုနှိပ်ပြီးသားခဲ့ဖို့မြင်ရရခံပါတယ်ခင်ဗျာ okay အဲ့ဒါဆိုကျွန်တော်တို့ဒီနေ့ဒီမျက်စာလေးကိုကျွန်တော်ဆားလိုက်မှာပေါ့နော်။ဟုတ်ပြီ။အရင်ကကျွန်တော်ကောင်းကင်လေးကိုနည်းနည်းလေးချင်းပြကြရအောင်။ Displacing Defender ဆက်ကောင်းကြ။ဟုတ်ပြီနော်။အဲကျွန်တော်ခုခဏလာတဲ့ကောင်ကိုကျွန်တော် mount ထုတ်မယ်ပေါ့နော်။အဲ့ဒီမျိုးပေါ့။ဟုတ်ပြီ။ကျွန်တော်ဘယ်လိုမျိုးလဲဆိုရင်ကျွန်တော်ဥပမာပေါ့နော်။အဲနားတဲ့လေအောင်ပြောမယ်ဆိုရင်ဥပမာကျွန်တော်တို့ကပွဲကစားနေဆိုပါလို့ပြန်ပွဲကစားနေချိန်မှာကျွန်တော်တို့ကဒီပေါ့နော်။အဲ plan တစ်ခုချလိုက်တယ်။အဲ့ဒါအဲ့ plan ပါလဲဆိုရင်ကျွန်တော်တစ်ဖက်ဘီရင်ကိုတွားပြီးတော့ checkmate လုပ်မယ်ပေါ့နော်။အဲ့မဲ့အဲ့လို checkmate လုပ်တဲ့နေရာမှာအဲကိုလုံးမဲ့ကို checkmate လုပ်မဲ့ square ပေါ့နော်အဲ့အကွက်လေးကိုဒီပြန်ပဲကစားသမားကစားကောင်တစ်ကောင်နဲ့ထိန်းထားတယ်အဲ့တော့ကျွန်တော်တို့ရဲ့ plan ကချက်ချင်းကြီးလုပ်လို့မရအောင်အဲ့တော့ကျွန်တော်တို့ကဘာဆက်လုပ်အောင်လဲဆိုတော့ဒီပြန်ပဲကစားသမားပေါ့နော်ပြန်ပဲကစားသမားကျွန်တော် force move ပြီး force move ဆိုတာဖြစ်မနေကျွန်တော်အချိန်မှလည်းကျွန်တော်ပြောခဲ့ပါတယ် force move ဆိုတာဖြစ်မနေစားရမှာပေါ့နော်ဒါကိုစားအောင်စားရမယ်ဒါမှမဟုတ်ဒီလမ်းကြောင်းကနေဖယ်လို့ဖယ်ပြီးရမယ်ဟုတ်ပြီလားကျွန်တော်တို့လုပ်မဲ့ပလန်မှာသူကအနောက်ဆက်ဖြစ်နေအဲအဲအနောက်ဆက်ကိုကျွန်တော်တို့ကရှင်းထုတ်ပြင်မရှင်းထုတ်ပြင်မယ်ကျွန်တော်တို့ကစားတဲ့နေရာနဲ့မရှင်းထုတ်ပြင်ပဲနဲ့ဒီခါကျတော့ကျွန်တော်တို့မောင်းထုတ်တဲ့နေရာနဲ့ရှင်းထုတ်မှာပေါ့နော်ဒီဒီကျွန်တော်တို့ကောင်ထိန်းရတဲ့ကောင်ဒီနားမနေနဲ့သွားတော့ဟိုဘက်သွားတော့ဆိုကျွန်တော်အဲ့လိုမောင်းထုတ်မှာပေါ့နော်အဲ့လိုမျိုးခေါင်းစဉ်လေးပါအဲ့တော့ကျွန်တော်တို့ခေါင်းစဉ်လေးကိုနားလည်မယ်လို့တော့ကျွန်တော်ထင်ပါတယ်အဲအဲ့ဆိုရင်ကျွန်တော်ဒီအနေထားကိုကျွန်တော်ကြည့်မယ်ဟုတ်ပြီနော်ဒီနေထားမှာကျွန်တော်တို့အဖြူရွှေလေးဖြစ်ပါတယ်ဟုတ်ပြီအဖြစ်ရှိတဲ့မှာကျွန်တော်တို့ကအနက်တမကိုအနက်တမပီရင်ပေါ့နော်အနက်တမပီရင်ကို check mate လုပ်မယ်ဆိုပြီးကျွန်တော်တို့ကပလန်ရှိတယ်။ဘာကြောင့်လဲဆိုရင်အနက်တမပီရင်ကဒီပေါ့နော်ပီရင်ရဆိုရင်ကျွန်တော်တို့ပြေးပေါက်မရှိပေါ့နော်အဲပြေးပေါက်မရှိတော့ oxygen မရှိပေါ့နော်အဲပြေးပေါက်မရှိဘူးပြေးပေါက်မရှိတဲ့အခါကျတော့ကျွန်တော်တို့ကလုပ်မယ်လဲဆိုရင်ဒီအဲ့လိုမျိုးပြေးပေါက်မရှိတဲ့အခါတွေမှာအမြဲတမ်းပေါ့နော်ဒီကြိုင်ပဲပီရင်ရဲ့ background ကိုနောက်ဆုံးတန်းကိုအမြဲတမ်းကျွန်တော်တို့ကတတိထားပြီးတော့ဆောင်ကြည့်ရတယ်ကျွန်တော်အမှအခွင့်အရေးရလို့ဆိုရင်အဲ့အခွင့်အရေးကိုတစ်ခါလေအတုံးချပြီးတော့အနိုင်ယူရမှာဖြစ်တယ်အဲ့ဒါကြောင့်အဲ့ဒါကြောင့်ကျွန်တော်တို့ပြန်ခွဲရဲကစားလို့ဆိုရင်ပေါ့နော်ဘီရင်ကိုကျွန်တော်တို့ကအတက်ကယ်ပေါက်လေးဖွင့်ပေးရတယ်ညာတော့အဖြစ်ပေါ့နော်ကျွန်တော်အမြဲတမ်းလိုလိုပွဲတိုင်းလိုလိုကျွန်တော်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကစားတဲ့ခါမှာလည်းအဲ့လိုမျိုးဖွင့်လာရှိရဲနောက်တော့ကမ္ဘာထိပ်တန်းကစားသမားတွေသူတို့ကစားတဲ့ပွဲတွေမှာလည်းအဲ့လိုမျိုးဒီပေါ့နော်ဘီရင်ကိုအတက်ကယ်ပေါက်ပေးရတာရှိရဲပေါ့နော် safety first ပေါ့ကိုယ်ဘီရင်မတည်ဖို့ကအဓိကပဲအဲ့ကြောင့်ကျွန်တော်တို့ကနှီးမျိုးစုံနဲ့ပေါ့နော်အဲကိုပြင်မှာ test ကစားပွဲမှာကိုပြင်မှာတည်ဖို့အတွက်ပို့ပထမဆုံးဆိုလို့ဆိုရင်ကျွန်တော်တို့မူလနေရာဘီရင်ပေါ့နော်ဒီနေရာရှိတဲ့ဘီရင်ကိုကျွန်တော်တို့ဘီရင်မတည်အောင်ဆိုပြီး casting လုပ်ရတာရှိရဲ့အဲ့လိုပဲ casting လုပ်ပြီးသွားလို့ဆိုရင်လည်းဒီပေါ့နော် background ကိုတစ်ခါစိုးရင်ရပြန်အဲ့လိုစိုးရင်ရပြန်တဲ့အခါကျတော့လေကျွန်တော်တို့ကဘီရင်ကိုတက်ကယ်ပေါက်လေးတွေဖွင့်ပေးရတယ်ဟုတ်ပြီနော်အဲ့လိုမျိုးလေးပေါ့နော်ကျွန်တော်အဓိကက test မှာဘီရင်တည်မှာနိုင်မှာအဲ့ဒါကျွန်တော်တို့ဘီရင်မတည်ဖို့အဓိကပေါ့နော်ဘီရင်ကိုကာကွယ်ဆောင်ရှောက်ရမယ်ဟုတ်ပြီအဲ့ဒါကျွန်တော်ဒီနေ့ထောက်ပြန်သွားမယ်โอเคဒီနေ့ထားမှာကျွန်တော်အဖြူကနေပြီးတော့အဲဒီပေါ့နော်အမဲပင်ကို check mate လုပ်အောင်ဖြစ်တယ်။ check mate လုပ်ဖို့အတွက်ကို check mate လုပ်ဖို့အတွက်ကိုပေါ့နော်ကျွန်တော်ဒီပေါ့နော်ဒီကျွန်တော်မှာယထာနှစ်လုံးရှိရယ်ဟုတ်တယ်နော်ယထာနှစ်ကောင်ရှိရယ်ယထာနှစ်ကောင်မှာကျွန်တော်တို့ယထာနှစ်ကောင်နဲ့ check mate လုပ်ဖို့ဆိုတာကျွန်တော်ဒီ A1 ယထာနဲ့ A8 ကလည်း check mate လုပ်ဖို့အကွက်ကိုကြာတော့လေဒီ bishop c6 က c6 bishop ကတားရတယ်ပေါ့နော်ဟုတ်ပြီအဲ့လိုပဲဒီ E1 ကယထာEA ကလည်း check mate လုပ်ဖို့အတွက်လည်းဒီ EA အကွက်ကိုလည်းဒီ bishop ကတားရတယ်ဒီ bishop ကတကယ်ပြောမစမ်းအနောက်ဆက်ကြီးပေါ့နော်ပြောမယ်ဒီနေထားမှာအဲ့ကျွန်တော်တို့ကအဲဒီနေထားမှာဒီ bishop ကိုဒီလမ်းကြောင်းကနေပေါ့နော်ဖယ်သွားဖို့လိုတယ်ကျွန်တော်အဓိက EA ကလည်းချက်ဖို့ချက်မှနိုင်မှာအဲ့တော့ဒီလမ်းကြောင်းကနေဖယ်သွားဖို့လိုအပ်တယ်ပေါ့နော်ဒီ bishop ကိုဒီ EA အကွက်ကိုထိန်းရတဲ့လမ်းကြောင်းကနေဖယ်သွားဖို့လိုအပ်တယ်အဲ့ကျွန်တော်ဒီကောင်ကိုကျွန်တော် mount ထုတ်မယ်ဟုတ်နော်ဒီနားမှာမနေနဲ့ချားနေရတော့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့မောင်းထုတ်မယ်အဲ့ကျွန်တော်ဘယ်လိုလုပ်မလဲဆိုရင် root AA ကနေ check မယ်ဟုတ်ပါနော်ဆိုတော့ကျန်တာပါပဲ root AA ကနေ check မယ် root AA ကနေ check တဲ့အခါကျတော့ဘာဖြစ်လဲဆိုတော့ဘီရင်ကပြေးမဲ့နေရာမရှိ
จ้ากาลุยาแล้วสุดเลยจ้าดีงากวนเนี่ยกวนตีกากาลุเซเนี่ยถ้าชื่อกว่าอปูไปซ่ามาเว้ยเฮ้ยเนาะช่วงแรกกันเนี่ยชงเลยเออดีในท่ามาอันนั้นมาบาลูกำลังเลยส่วนพิช่องเลยไปซ่ามาเป็นเขาพิช่องเลยซ่าเลยส่วนถ้าจะนอนด้วยแปลงจะนอนด้วยยืดจะกะอัฐามยาวไว้บางอย่างเลยส่วนที่พิช่องอีจะที่ EA กว่ากูมาเทรนได้เราเออเนาะคุณน่ารักเลยจ้าที่ C6 กันเลยวิโรที่ EA กว่าที่เราเทรนได้แล้วคือที่พิช่องไม่ใช่เราเลยตัวจะนอนด้วยมาคุณยิ่งยาวไว้บ่เนาะคุณยิ่งยาวไว้แล้วจะนอนด้วย Root EA สูบเชลได้ส่วนถ้าจะนอนได้ไว้พี่เขาเนาะอะไรอย่างเงี้ยไม่บาดเลยที่คนที่เนี่ยจะโดนไม่บาดเขาบอกว่าเออจะน่าจะเข้าเตรียมเบี้ยวๆน่าจะเข้าบ่นะจะน่าจะบาดเจ้ายาท้าหน้ากองชี้เนี่ยมาบาดเจ้าอีวันยาท้าพูดชีบีแล้วบาดเจ้าอีวันยาท้าพูดมันชี้อะไรอะไรเนี่ยไม่เสียไปบ่เนาะฮัลโหลเจ้าคุณน่าจะรีดอีกการเช็คเลยแต่ส่วนตัวซ่าเลยแล้วจะรีดอีกการเช็คเลยส่วนนี้แต่เช็คไม่ผิดหรอกเขาบอกจะน่าแล้วส่วนนี้ที่อีวันยาท้าบ่เนาะมาจีบเนี่ย EA ก็ยังทานเองเช็คสิไหมเนาะ EA ก็ยังทานเช็คเลยสิตัวสามเนาะสามเนี่ยเขาจะน้องเลยจะมาจะน้องรุ่น E1 สูบอยู่ตัวลงไม่ยากกว่าเนาะแล้วเราจะตัวลงสิจะรู้อันนั้นประมาณเนี่ยกูซีเอ็กซ์กูซีวันเนี่ยจะเช็คไปเลยสิแต่เช็คไม่ผิดเลยไอ้เราจะรู้ว่าโอ้ลูกว่าไม่ยืนเช็คสิเนี่ยตุ้ดีไม่กว่านะที่การเราไปยืนเช็คไม่รู้หัวเลยไอ้เนี่ยไอ้เรามาเนี่ยนักกองยืนเช็คเดี๋ยวสิเดี๋ยวขามายืนเช็คมันแกงลูกอะไรกว่าเนาะยี่สิบมาวันสิ่งนี้กว่านายามาเปิดหูชงมาพิจารณาดีเช่นนี้ได้ไหมวะเนาะแต่จนเรามาเก็บหมดแล้วสิ่งนี้รูปเอกาชะกามะแต่สิ่งนี้ปีนี้ปีจันทร์ยามเช้าสามะสายข้าจันทร์จะรูปเอกาชะแล้วสิ่งนี้จะเช็คไม่ผิดได้โอ้บ๊วยอาจารย์ตีปอกูน่าเลยไหมดูเทมาร์เลยไอ้ดอจันทร์เราถ้าปอกูถ้าจีบไปโอ้บ๊วยดีนี่ถ้ามาผิดชื่อเลยผิดไอ้ผิดชื่อเลยมาวะเนาะตัวพามีดาเลยวะนะพามีดาเลยส่วนใหญ่จะรู้คิวตมาเนี่ยเบี้ยอเมอเมอวะนะเช็คไม่คอมไบเนชั่นโลโก้ด้วยวะนะอันนี้ก็เช็คไม่โลโก้ด้วยเช็คไม่โลโก้ด้วยโอ้ยดิคิวตมามายะท้านักของชีเลยแล้วเบย์ยะท้าเนี่ยเบี้ยอินซ่าเช็คกันเลยดิอเมอเป็นวะนะเช็คไม่โลโก้ด้วยส่วนรูปบีวายะท้าโอ้บีรูปบีเอสโอ้บีอินเช็คกันมาละแต่ไม่รู้เลยส่วนดิดีวายะท้าโอ้รูปดีเอสโอ้บีอินเช็คกันมาละเข้าเนาะแล้วยะท้านักของมาเบย์ยะท้าเนี่ยอินเช็คกันเลยไอ้เนี่ยนี่ปิ๊ดแล้วเนาะแล้วแลมาเช็คเมกโกบ่รู้မျိုးย้ายอยู่ไหนมะเลยหอบเนาะเมกโกอ่ะยะท้าหน้าของมาเปยยะท้าหน้าฉะมั้ย B1 ยะท้าหน้าฉะมาล่ะถ้าหมดเนี่ย D1 ยะท้าหน้าฉะมาล่ะอเมเปียนตีโบ่แล้วพอหอบพี่ดาลิสินน่ะดีกว่าအော်ဒီအားလုံးရမယ်လို့ထင်ပါတယ်အဲ့ဒါကျွန်တော်ဖြည့်ပေးပါအောင်မယ်အဲဖြည့်တော့ရတယ်အနန္တမပင်ကို check မေးလို့ဟုတ်တယ်ဆိုရင်တော့အရင်ဆုံး D1 ရထားနဲ့ check အောင်ဖြစ်ပါတယ် root D1 နဲ့ check ကြရတဲ့ဆိုရင်ဒါဆိုရင်ကျွန်တော်တို့ဒီမြင်းကိုမြင်းကမဖြစ်မနေစားရအောင်နော်အားကြောင့်ဒီမြင်းကိုဘာကြောင့်ကျွေးလဲဆိုရင်ဒီမြင်းဘာကျွန်တော်ဒီ D8 အကွက်ကိုလွတ်လွတ်လပ်လပ် check လို့ရအောင်ကျွန်တော်ဒီရထားကိုစည်းလိုက်ရအောင်နော် root B8 ဆိုပြီးတော့အရင် check ခိုင်းမယ်မြင်းရှိမှတမင်ချကျွေးရတာပေါ့နော်အခုချက်တဲ့အခါမှာသူကစားလိုက်လို့ဆိုရင်ကျွန်တော် root d8 ကနေ check လိုက်လို့ဆိုရင်ဒါ check mate ဖြစ်သွားပါပြီ။အဲဒီဘက်ကိုလည်းနားလည်မယ်လို့ထင်ပါတယ်။အဲဒါကျွန်တော်နောက်ထပ်တစ်ဘက်ကိုဆက်ပြီးလုပ်ကြည့်မယ်။ဟုတ်ပါပြီဒီနေထားမှာကျွန်တော် produce လုပ်လို့ဆိုရင်အဲဘာနော်။ဒါဗမီတာလဲဆိုတော့အမဲရှိတဲ့ဖြစ်တယ်။အမဲရှိတဲ့ဆိုရင်တမန်သူကဗမီတာရတာပေါ့နော်။အဲအကဲရွေးတဲ့အဲအဖြူကနေပြီးတော့ယထားပေါ့နော်ဒီ h1 ယထားနဲ့root h ကချက်ကြလို့ရှင်ပေါ့နော်အမဲမှာရေးချက်စရာပေါ့နော်ဒီ h ကရထားကိုစားဖို့နှစ်ကောင်ရှိတယ် h1 နဲ့စားမလားမင်းနဲ့စားမလားတဲ့ဟုတ်ပြီနော်ဖြူရနေပြီးတော့ h1 ရထားကို h ကနေ check မယ်အဲ့ခါကျအမဲရှိလဲဖြစ်တယ်အမဲရှိလဲမှာအမဲအနောက်တိုင်းနဲ့ရေးချက်ပြန်နှစ်ခုရှိရဲ့အဲဒီ bishop နဲ့ပေါ့နော်ဒီ e5 က bishop နဲ့ဒီရထားစားမလားတဲ့ဒါမှမဟုတ်ဒီ f7 ကမင်းနဲ့ရထားစားမလားတဲ့အဲ့နှစ်ခုလဲမှာပေါ့နော်အဲဘယ်ဟာကိုပြင် safe ဖြစ်လဲတဲ့နော်ဘုရားပစ္စနာစားလဲလို့ရှိရင်ကိုပြင်ကိုဟိုမတည်ဘဲနဲ့ checkmate ဖြစ် checkmate မဖြစ်ပဲနေမလားဒါမှမဟုတ်လို့ရှိရင်မြင်းနဲ့စားလဲလို့ရှိရင်ကိုပြင်မတည်ဘူးလား checkmate မဖြစ်ဘူးလားပေါ့နော် checkmate ဖြစ်မှာပေါ့ဟုတ်ပြီအဲကိုပြင်မတည်အောင်ပေါ့နော် safe ဖြစ်တဲ့နေနဲ့စားရမှာဖြစ်ပဲအဲဘယ်လိုစားမလဲဆိုတာစဉ်းစားကြည့်ပါ
ဟုတ်ပါပြီအားလုံးရမယ်လို့ထင်ပါတယ်ဒါကျွန်တော်အဖြေပြပြပါမယ်နေသားမှာဆိုရင်အမှန်တမ်းနဲ့ရှိတဲ့စားဖို့တော့နော်မှန်ကန်တဲ့နေလမ်းစားဖို့တော့ဆိုရင်ကျွန်တော်တို့ဒါပစ္စောနဲ့စားမှလား safe ဖြစ်မှာပါအဲ့ကြောင့်ပစ္စောနဲ့စားလိုက်လို့ဆိုရင်ဘာပြဿနာမရှိဘူးအဖြေတမိုင်းနဲ့ဒီအောက်ကနေလည်းဒီအိတ်ကနေလည်းလာချက်လို့မရပါဘူးဟုတ်ပြီကျွန်တော်တို့မြင်းနဲ့ဘာကြောင့်မစားလဲဆိုရင်ကြည့်မြင်းနဲ့စားလိုက်လို့ဆိုရင်ကျွန်တော်တို့ဘာနော်ဒီအဖြေကနေပြီးဒီဘာရထားနေ root dh ဆိုပြီး check လုပ်လို့ဆိုရင်ဒါ check မိဖြစ်တော့မှာပါဒါကြောင့်ဒီပြင်ရ b7 ကွက်ကိုလည်းတက်ပြီးလို့မရဘူးအဖြေရဲ့ပစ္စောက g2 မှာရှိနေတဲ့ကြောင့် b7 ကတက်လို့ပြီးလို့မရသေးဖြစ်တယ်အဲ့တော့ကြောင့်ကျွန်တော်တို့ကဒီမှန်ကန်စွာစားဖို့ပေါ့နော်ကိုပြင် safe ဖြစ်ဖို့အတွက်ဆိုရင်တော့ဒီ e5 ကပစ္စောက်နဲ့ရထားကိုစားမှဒါအဖြေမှန်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီဘက်ကိုလည်းနားလည်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်ဘက်ကိုထပ်ပြကြည့်ပါမယ်အဲဒီနေသားမှာအဖြေရှိတဲ့ဖြစ်ပါတယ်အဖြေတမားနေပြောပါတော့အမဲပြင် check mate လုပ်ဖို့တော့အဲဘယ်လိုမျိုးရှေ့ကွက်ရှိရမလဲတဲ့ဟုတ်ပြီနော်အဲရှေ့ကွက်လေးရှေ့ပြပေးပါတဲ့မိကုန်းကပါလဲဆိုရင်အဖြေတမားနေပြီးတော့အမဲပြင်ကို check mate လုပ်ဖို့တော့ပေါ့နော် check mate လုပ်ဖို့တော့အဲဘယ်ရှေ့ကွက်ရှိရမလဲတဲ့အဲလေးရှေ့ပြပေးပါတဲ့ဟုတ်ပါပြီအဲ့ဒါကျွန်တော်ဒီအားလုံးအဖြေရမယ်လို့ထင်ပါတယ်အဲကျွန်တော်အဖြေပြပြပါမယ်ဖြေရဘယ်လို check mate ဖြိုးတက်တယ်ဘယ်လိုမျိုးရှေ့ကွက်နေရှေ့ရမလဲဆိုရင်ကျွန်တော်အရင်ဆုံးယထာချင်းစားမှာပါတယ်ဟုတ်နော်ယထာချင်းစားမှသာဒီဒီ show ပေါ့နော်ဒီ show ကဒီလမ်းကြောင်းနေ e5 နေပြဖယ်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီယထာလမ်းရအခုချိန်မှာသေးပိတ်နေရပိတ်နေတယ်ဒီရင် check mate လို့လုပ်ရတယ်အဲ့ကြောင့်ယထာချင်းစားလို့ဆိုရင်ဒါကပစ္စောနဲ့ပြန်စားမယ်။အဲ့ခါကျဒီ e5 ကြီးပေါ့နော်။ e5 ရတော့ပွင့်ထွက်သွားပြီ။ပွင့်ထွက်လာတဲ့ခါကျရင်ကျွန်တော်တို့ဒီမှာ root e8 ကနေ check လုပ်လို့ရှိရင်ဒါ check point ဖြစ်သွားပြီ။ဟောလို့ဆိုရင်အားလုံးနားလည်မယ်လို့ထင်ပါတယ်။အဲ့တော့ကျွန်တော်နောက်ထပ်တစ်ပုဒ်ကိုထပ်ပြီးကြည့်ပါမယ်။ဒီနေသားမှာတဲ့အဖြေရှိလေးဖြစ်ပါတယ်။အဖြေရှိလေးရနေပြီးတော့ပေါ့နော်။အဖြေကဒါမေးခွန်းမမေးလာလဲဆိုတော့ဒီအဖြေရဲ့ check point အကွက်တွေကိုဒီဘီမားကဒီပေါ့နော်တားဆီးရတယ်ပေါ့ဟိုအဲ့တော့တားဆီးရတဲ့ပြင်မှာဟိုကဲဟိုအရှိရာပုတ်စာရေလို့ပေါ့နော်ဒီဥပမာဒီရထားနဲ့ဆက်ပွဲရုပ်ချင်ရဆိုလို့ဆိုရင်ဒီဥပမာကနေပြောဒီအမဲပြင်မှာဟိုမောင်းထုတ်လို့ရတာဟုတ်တယ်အဲ့ဒါဆိုရင်ဥပမာပြောနော်အဲပြင်မှာနေပြီးတော့ဟိုလိုမျိုးဒီအဖိတ်ကနေပြီးတော့ check ပြီးတော့ check ကိုက်မျိုးဆိုပါစို့အဲ့ဒါဆိုရင်ဒီပြင်မှာဟိုမောင်းထုတ်လို့ရတယ်လားတပြင်ဒီမှာဒီအနေထား check မိဖြစ်သွားတာဟုတ်ပြီနော်ဒီကဆိုလို့တော့ဒီအမဲပြင်မှာဟိုမောင်းထုတ်လို့ရတာပေါ့နော်ဒီကိုက check မိလို့ကိုတက်အမဲပြင်မအောင်မောင်းထုတ်လို့ရကြလားရရတယ်မရမရဘူးเนาะအဖြေကတော့အဲ့လိုပဲနေတာပါဟောဒီအလုံးအဖြေရမယ်လို့ထင်ပါတယ်အဲ့ဒါကျွန်တော်အဖြေပြောပြပါမယ်ပြရပါလိမ့်ဒီနေ့သားမှာအဖြူသမားနဲ့အမဲပြင်မကအဝေးရောက်အောင်မောင်းထုတ်လို့မရဘူးပေါ့နော်။ဒါကြောင့်လို့ဆိုဥမာအဲကွင်းနဲ့ဒီ FA က check နေဆိုလို့ရှိရင်လည်းအမဲကကွင်းနဲ့ပြန်စားလို့ရှိရင်ဒီ background ကြီးကတော့ပြန်ထိမိတာဖြစ်တယ်။အဲဒါကြောင့်နှစ်သမားအပြင်မကိုဘယ်လိုမှမောင်းထုတ်လို့မရပါဘူး။ဒါကိုလည်းနားလည်မယ်လို့ထင်ပါတယ်။အဲဒါကြောင့်နောက်ထပ်တစ်ပုဒ်ကိုဆက်ပြီးကြည့်ပါဦး။ဟုတ်ပါပြီ။အဲဒီနေ့သားမှာအဲ sorry ဒီနေ့သားမှာမင်းတော့ပါပါသေးရဲ့ဖြူမှာအဲ့တော့ဒီနေ့ဟာမှာအဖြူရှိလဲဖြစ်ပါတယ်အဖြူရှိလဲမှာအဖြူကနေပြီးတော့ဗောနော်အနေတမားရဲ့ defender တွေအဝေးရောက်အောင်မောင်းထုတ်လို့ရတာတဲ့ဒါမှမဟုတ်အဝေးရောက်အောင်မောင်းထုတ်လို့မရဘူးလားတဲ့ဆိုတော့ဒီအဖြူကနေ check mate ရဖို့အတွက်အမဲရဲ့ defender ဖြစ်တဲ့ဒီကောင်တွေဗောနော်ကောင်တွေကိုမောင်းထုတ်လို့ရတာတဲ့ဒါမှမဟုတ်မောင်းထုတ်လို့မရဘူးလားတဲ့အဲ့ဒီဖြည့်ကြည့်ပြီပါဟုတ်ပါပြီအားလုံးအဖြေရမယ်လို့ထင်ပါတယ်အဲကျွန်တော်အဖြေပြပါရမယ်ဒီရထားမှာဆိုရင်တော့အဲအဖြေတမိုင်းနဲ့အမဲတမိုင်းအမဲတမိုင်းရဲ့ defender နော်ခုခံလာတဲ့ကောင်တွေကယ်လာတဲ့ကောင်တွေကိုမောင်းထုတ်လို့မရပါဘူးဟုတ်ပြီနော်ဘာကြောင့်လဲဆိုတော့ကျွန်တော်ကယ်လာတာနှစ်ကောင်ဖြစ်နေ
ဥပမာဒီယထာကကိုကျွန်တော်တို့ယထာ f5 မှာရှိရယ်ဒီ average square ပေါ့နော် average square ကဲရတာနှစ်ကောင်ဖြစ်နေတယ်မြင်းနဲ့လည်းကဲရတယ် bishop နဲ့လည်းကဲရတယ်ပေါ့နော်အဲ့ဒါလာ check လို့မြင်အောင်အဲ့ဒီအဖြူတမိုင်းနဲ့ root 8ကလာ check ရင်နော်ဆိုတော့မြင်းနဲ့စားလို့ရတယ်မြင်းနဲ့စားပြီးတော့လို့ဆိုရင်သူက negative အဖြူတမိုင်းနဲ့ပေါ့နော် f8 ကတခါ check လို့မရပြန်ဘာကြောင့်လဲဒီ bishop ကြီးချိကျန်နေသေးရယ်အဲ့ကြောင့်ကျွန်တော် defend style ကောင်နှစ်ကောင်ဖြစ်နေတဲ့အတွက်ဘယ်လိုမှဖယ်လို့မရဘူးပေါ့နော်ဟုတ်ပြီအဲ့ဒီပုတ်လေးလည်းနားနိုင်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ပုတ်ကိုဆက်ပြီးတော့ကြည့်ပါမယ်အာဒီနေသားမှာဖြူရဲရှေ့လေးဖြစ်ပါတယ်ဖြူရှေ့လေးမှာတဲ့အဖြူကနေပြီးတော့ဗောနော်အမဲရဲ့ defender ကိုတဲ့အဝေးရောက်အောင်မောင်းထုတ်လိုက်ရတာဟုတ်ရောဒီနေသားမှာဆိုရင်အမဲ defender ဒါဗောနော်မြင်းပေါ့ဒီမြင်းကအဝေးရောက်အောင်မောင်းထုတ်လိုက်ရတာအဲ့ဒီခါကျရင်အဝေးရောက်အောင်မောင်းထုတ်လိုက်ရတဲ့ဆိုရင်ကျွန်တော် checkmate လုပ်လို့ရပါဗောနော်ဒီကအဝေးရောက်အောင်မောင်းထုတ်ပြီး checkmate လုပ်လို့ရတာပေါ့မိကောအမောင်းလည်းလည်းမရဘူးလားအဲ့ဒီစဉ်းစားကြည့်ပါခင်ဗျာဟုတ်ပြီအားလုံးပဲအဖြေရမယ်လို့ထင်ပါတယ်အဲကျွန်တော်အဖြေပြရအောင်ဒီနေ့သားမှာဆိုရင်ဖီတမိုင်းနဲ့အမဲရဲ့ defender ဖြစ်တဲ့ဒီမြင်းပေါ့နော်အဝေးရောက်အောင်မောင်းထုတ်လို့ရပါတယ်ဟုတ်ပြီကျွန်တော်တို့ရဲ့အဓိကအဖြေဒီမိုင်းပလန်ကဘာလဲဆိုရင်ကျွန်တော် background check မေးလို့မြင် background check မေးတော့ဒီ defender ရထားနဲ့ check မေးလို့မယ်ပေါ့နော်အဲ check မေးလို့ဖို့တော့ဘယ်လိုလဲမှာ c6 ကမြင်ရကဲရတဲ့ d8 square လေးအဲတော့ကျွန်တော်အဲ့ဒီအကောင်ကိုရှင်းထုတ်မယ်ပေါ့နော်မောင်းထုတ်ပြီးမယ်မောင်းထုတ်မယ်ကျွန်တော်ရေနော် f4 မှာရှိရပြီးမှနဲ့ green b8 ဆိုပြီးချက်မယ်အဲဆိုရင်သူကဘာမှလို့ဆရာမရှိဘူးဒါဆိုရင်သူကစားရပဲရှိရစားမယ်စားတဲ့ခါကျရင်ကျွန်တော်တို့က root d8 ကနေ check မယ်ဟုတ်မလား root d8 ကချင်တလက်ကဝင်ရှိမယ်ပေါ့နော်ဒီ bishop လေးနဲ့ bishop နဲ့ f8 ကကလည်းဘာမှမထူပါဘူးဆိုတော့စားရလို့ဆိုရင်ဒါ check မယ်ဖြစ်သွားပါပြီဟုတ်ပြီဒီဘုတ်ကိုလည်းနားလည်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်တစ်ဘုတ်ကိုဆက်ပြီးတော့ကြည့်ပါမယ်ဟုတ်ပြီကျွန်တော်ဒီနေသားမှာအဖြေရှိလေးဖြစ်ပါတယ်အဖြေရှိလေးအဖြေဒီမိုင်းနဲ့အမဲပြီးရင် check မလုပ်လို့ရတာတဲ့ဒါမှမဟုတ် check မလုပ်လို့မရဘူးလားတဲ့အလေးစားကြည့်ပါခင်ဗျာဟုတ်ပါပြီဒါဆိုရင်အားလုံးအဖြေရမယ်လို့ယုံကြည်ပါတယ်ဒါကျွန်တော်ဖြေပြရမယ်ဒီနေ့ထားမှာအဖြေတမားအနေနဲ့ပေါ့နော်အမဲပြင်ကို check မေးလို့လို့ရပါတယ်ဒါကြောင့်ဆိုကျွန်တော်အရင်ဆုံးအဖြေမှာ check မေးလို့ပို့တော့ဆိုရင်ရထားတဲ့ဆိုင်ရင်စားပါမယ်ထိုင်းတိုင်းကကြတဲ့ဒီအနေတမားနဲ့မြင်းနဲ့ပြန်စားမှရပါမယ်ပြန်စားတဲ့ခါကျရင်ကျွန်တော်တို့ကဒီ f5 မှာပွင့်သွားတဲ့ရထားပေါ့နော်ဒီရထားက root f8 ကနေ check တက်လို့ဆိုရင်ဒါ check မေးဖြစ်သွားပါပြီဟုတ်လားအဲ့ဒီဘက်ကိုလည်းရမယ်လို့ထင်ပါတယ်အဲ့ကျွန်တော်နောက်ထပ်တစ်ဘက်ကိုထပ်ပြီးကြည့်လိုက်ပါဟုတ်ပါပြီအဲကျွန်တော်ဒီနေသားမှာအဖြူရှေ့လေးဖြစ်ပါတယ်အဖြူရှေ့လေးမှာအမဲရဲ့ defender ဖြစ်တဲ့မြင်းကိုတဲ့အဲမောင်းထုတ်ပြီးတော့ဗောနော်အဖြူဒီမားနေနဲ့အနက်ဘင်းကို checkmate လုပ်လို့ရပါတလားတဲ့ဒါမှမဟုတ် checkmate လုပ်မရဘူးလားတဲ့ဟုတ်ရင်ဒါလေးလည်းစဉ်းစားကြည့်ပါခလားဟုတ်ပြီအဲ့လိုအဖြေရမယ်လို့ထင်ပါတယ်အဲ့ဒါကျွန်တော်အဖြေပြရမယ်ဒီထားမှာပေါ့နော်အဖြူကဒီရွှေခွက်ကြီးရပါတော့အမြင်ကိုမောင်းထုတ်မယ်ဆိုတော့ပလန်ကြီးကကောင်းအောင်မကောင်းတာပါဟုတ်နော်ဒါကြောင့်မကောင်းလဲဆိုတော့ပြောရမယ်ကျေးပြီပေါ့နော်အမြင်ကိုမောင်းထုတ်မယ်ဆိုတဲ့ idea နဲ့ဒါပြင်မကိုကျွေးခဲ့မယ်ဆိုရင်သူကစားမှာပဲငါ CA ဆိုစားမယ်အဲ့ဒါကျွန်တော်က read EA ဆို check မယ်အဲ့ဒါဒီနေထားမှာဆို check မဖြစ်ဘာကြောင့်လဲဆိုတော့အဲကျွန်တော်ဒီမှာပေါ့နော်ကင်းကတက်ပြီးကိုရှိရပါနော်ပေါ်တက်ပြီးကိုကင်း H7 တွေပြီးလို့ရှိရင်ဒါချက်ပြီးမဖြစ်တော့အဲ့တော့ကျွန်တော်ကဘာတတိထားမလဲဆိုတော့ပေါ့နော်
เจ้าเราบอกว่าดิฉันเนี่ยส่วนที่เจ้าจะแพ้กินเนี่ยอันนี้ชาลีเจ้าเราดิฉันบอกเลยว่าเด็กเขาเนาะเจ้าจะแพ้กินเนี่ยเขาเนาะอันนี้ชาจะแพ้กินอันนี้ชามาเจ้าเราว่าเชียร์ปูซานมาเป็นพี่เนาะเดี๋ยวมีเรื่องทับเป้าไปนี่เลยมั้งเนาะทับเป้าไปนี่เขามีเป็นมาปีเป้ามาชิวทับเป้ามาชิวไอ้ลูกเนาะที่จะมาเนาะเจ้าเราว่าไอ้ลูกมีเนาะไอ้ที่เราทำด้วยเนี่ยก็ไม่ใช่ sacrifice หรอกเนาะเจ้าเราสติเราบอกไอ้ลูกสติเนี่ยเขามาเจ้าเราแม่งแกเนี่ยสติมุมอยู่เพียบเนี่ยบางจังเลยเจ้าเราว่าโอ้สตรีเนี่ยสวยอ่ะกูบักก็นี่โหเนี่ยชี้มาได้ของตะบองโอ้ช่วยได้ตามอยู่ป่ะเนาะไอ้เหลือช่วยได้ในคํามาเราก็ไปผิดป่ะนะเตชามาช่วยได้แล้วอย่างนั้นไม่เตชาแล้วสิกูอ่ะชုံออกมาป่ะนะตะคายชုံออกป่ะภูมิมาดีโดอนิทาမျိုးป่ะเนาะดีโดอนิทาမျိုးมาเลยเรามาปาวาตุๆไปป่ะเนาะตัวอภิมาแล้วบีมาเยยะทาเยมีเยอเมมาแล้วบีมาเยยะทาเยมีเยตะยอกกูมาป้อนหนองซีเอ้ามาเราก็ไม่เตชาไปเนี่ยบีมาอีย่ออินဆိုပြီးตั้วซ่าလို့ป่ะเนาะซ่าဆိုပြီးคลีได้လို့ဆိုရင်တော့ तू ก็တော့ซ่ามาပဲซ่าတဲ့အခါမှာကျွန်တော်ပြန်ချက်တဲ့ခါကျရင်ဘင်းရပြေးပါပြီပေါ့เนาะဒါဆိုကျွန်တော်တို့အဖြူသမားတွေနဲ့အနိုင်ရအောင်တော့မရှိတော့ဘူးအဲ့ဒါဆိုဘင်းရမတည်ဘူးကိုယ်မပိုင်မင်းနဲ့တွားစတိတဲ့အတွက်ဒါကိုယ်ပဲပြန်ဆုံးအောင်ပဲပေါ့เนาะအဲ့တော့ကျွန်တော်ဇတိရဲ့အခါမှာလည်းမှန်ကန်တဲ့ဇတိမှုမျိုးဖြစ်ပါမယ်အဲ့ဒီလိုเนาะတတိထားရအခုလုံးအဆက်ဆက်ရတတိထားရမယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီနေ့ဒီဗီဒီယိုလေးကပါတဲ့ပုံစံတွေအကုန်လုံးကိုနားလည်မယ်လို့ထင်ပါတယ်ကြည့်ရနားမလည်လားရှိရင်မချင်းလားရှိရင်အဲတည်စီနာတစ်ခုခုရှိလို့ရှိရင်ကောင်းပါမှာရေးပါလေးရပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်လည်တွေ့ဆုံပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ